ဝင်ခဲ့တာဒါလေးဟာမင်းမဝင်သေးဘူးလားငါဆော့ပြီပကွေရတယ်ဟိုအရင်ဈေးဟောင်းတိုင်းတော့မပြန်မဆောင်နိုင်တာဗလာနဲ့ရှိပါရဲ့ငါလာစားနေတယ်သူကစားရတော့Thank you.